giờ người ta bùi cái làng cái gì đó muốn tới muốn tệ muốn nhẹ nào cái nụ tí bọn lo để tao lời nụ tí còn cả một bữa sớm ở nụ tí quen quen muốn quen muốn bùi cái làng cho một tuần á em nhà úp thì là màu là cái làng cái tụt người xong đi họ thế nè nó tụi nhé ra thì mò sẽ bị là cái ấy đó cô muốn lùm yoga cái gì nó mà tụi pion này là gì đấy muốn tông yoga gì đấy muốn đánh muốn đẹp muốn nhả rồi là gì đấy nó muốn đánh muốn nhả rồi gì đấy muốn đánh rồi là phải ăn đi là đấy hàng đầu đi ăn là đấy muốn đẹp rồi là phải ăn đi là đấy bắt tay ăn đi là bắt tay miêu của nó muốn nhả rồi là thì một đôi mạo của nó ấy giờ tông dân này miêu gì đấy gì nó mà tụi pion đấy à đi mà nó alo mà tông dân này miêu gì đấy alo mà muốn nhả cố giờ trong miêu bài nào đã thì thì tụi ở này đấy à đấy ấy lùm miêu miêu là tụi giờ bà ta sa pi nó gì chế mùအဲ့ဒါမလားပြီးတော့ရိုးရာဒလိထုံနှန်းတွေရှိတယ်ရိုးရာပေါ့နော်အဓိကတော့အခုမွန်လူမျိုးတွေကအဲ့သက်သေပြနိုင်တဲ့ဟာတွေအခုဒီချိန်မှာအဲ့၃မျိုးပဲ၃မျိုးရှိတယ်ဆိုတာသက်သေပြနိုင်တာဘာလဲဆိုတော့ခုနရိုးရာဆိုတာပြောရင်တော့ဒီမှာအများဖြစ်ပြောလို့ရှိရင်တော့နားလည်လောက်ပြောရင်တော့နတ်ပေါ့နော်နတ်ကတာပေါ့ဟိုက39မိနစ်ကတယ်နဲ့မတူပါဘူးဒီကလူတွေကသူ့ဟာသူ့ generation အရယောက်ျားလေးဘက်ကနေဆင်းလာတာဒီထက်မှရှိတဲ့ရွာတွေအားလုံးကမွန်ပင်မဲ့လို့တချို့ကြတော့ခုနလိုအဲ့သူ့နတ်နဲ့သူရှိတယ်ဘာနဲ့သက်သေပြလဲဆိုတော့ဟန်တော်ရီကလာတဲ့မွန်တွေကအဲ့မွန်နက်ကအုံသီးကိုအမှတ်သားပြုပြီးတော့အုံသီးကိုအိမ်ဥယျာဉ်တိုင်းမှာတင်ပြီးတော့မှပူဇော်ပတ်တာပေါ့နော်ကိုးကွယ်တယ်လို့မပြောဘူးပူဇော်ပတ်တာပေါ့နောက်ပြီးတော့မှတသိမ်မွန်တွေကမိဘရဲ့ဘိုးဘွားတွေရဲ့အိုးအစားကိုပူဇော်နောက်ပြီးတော့မှဒီကမုဒ္ဓမတွေကနေပြီးတော့မှသူကဒီဝါးကြီးတောက်ထဲမှာနတ်ပန်းညိုအိမ်နတ်ပန်းညိုထည့်ပြီးတော့မှသူတို့အဲ့လိုပဲအိမ်ဥယျာဉ်နဲ့တဲတာအဲ့နတ်ကတဲ့အချိန်ကြလို့ရှိရင်လေသူကသူတပုံစံနဲ့ပဲခုနထည့်တဲ့ဟာတွေကအဲ့32ခန်းနဲ့သူကသွားတာအဲ့ဒီတော့ဒီမှာရှိတဲ့မွန်တွေအားလုံးကဒီဟာတွေကြည့်ကြံအဖြစ်ဒီမွန်ကဟန်တာဝတီဘိုးကနေလာတဲ့မွန်လားပသိမ်ကလာတဲ့မွန်လားဒီမုဒ္ဓမရှိတဲ့မွန်လားဆိုတာသိရမယ်လို့ကျွန်တော်တို့ကိုပြောတာနော်သူတို့ဟာသူသွားပြီးတော့မှကျန်တဲ့ဟာတွေသွားမလုပ်နဲ့ကျန်တဲ့ဟာတွေဘာညာမင်းတို့ဘာအခုတချို့လူတွေကမွန်လူမျိုးအရန်ချစ်တယ်ဆိုပြီးတော့ဘာနဲ့မှမရှိတဲ့လူတွေရှိတယ်နော်အဲ့နတ်တွေကဘာလဲလို့ပြောရင်ကို့ဘိုးဘွားတွေကနေပြီးတော့မှဘိုးဘွားဆွေမျိုးအဆက်ကနေပြီးတော့မှနော်ကွယ်လွန်အနိစ္စရောက်လို့သိဆုံးသွားလို့ရှိရင်တချို့ကြတော့အပယ်လေးပုံထဲကနော်ခုနအသူရကယ်တို့ပြိတ္တာတို့ဖြစ်လို့ရှိရင်စားမယ်တောက်မယ်ရှိတယ်မလားအဲ့လိုစားမယ်တောက်မယ်ရှိလို့ရှိရင်အဲ့လိုနတ်တွေကလာလို့ရှိရင်သူတို့ကို့ဆွေစဉ်မျိုးဆက်အကုန်ဝင်လာလို့ရတယ်ဝင်စားလို့ရတယ်အဲ့ဒီထဲမှာလည်းအကုန်လုံးမုတ်ပဲသေးစားကားစားချက်သားတို့နော်ငါအဲ့ငရံတို့ဘာတို့အဲ့လိုဟာမျိုးတွေရှိတယ်နော်တချို့ဆိုလက်တို့ဘာတို့ဘာဆိုအဲ့လိုကျွေးတာမွေးတာဘာရှိတယ်အရက်တို့အကုန်ပါတယ်ထိုင်းရီတို့ဘာတို့ဘာဆိုအကုန်ပါတယ်အဲ့ဒီတော့ကျွန်တော်ပြန်ကြည့်လိုက်တဲ့အချိန်ကြလို့ရှိရင်အဲ့လိုသွားတွေ့တာဘာလဲဆိုတော့သူတို့ကခုနအဲ့ဘုံကြီးရောက်သွားလို့ရှိရင်ကျန်တဲ့ဟာစီသူတို့ဝင်စားလို့မရဘူးနှိမ့်နေလို့ရှိရင်အဲ့ကို့အမျိုးတွေကလို့ရှိရင်သူတို့ကကို့အမျိုးအိမ်သိတဲ့အိမ်ကိုသွားပြီးတော့သွားစားတယ်လို့ပေါ့တချို့ရှိတယ်ကျွန်တော်တို့အမျိုးတွေကနေပြီးတော့ထမင်း9နှစ်ရှိပြီတဲ့ဘာမှမစားဘူးဆိုတော့ဘိုက်စားလို့ဆိုပြီးတော့ပြောတဲ့ဟာတွေရှိတယ်အဲ့ဒါသွားတွေ့တဲ့ဟာကြတော့ဒီဟာတွေဒီခုနကတော့ကို့အဆွေစဉ်မျိုးဆက်ကျွန်တော်တို့ဒီမွန်တွေကသူ့ယောက်ျားလေးဘက်ကလိုက်တာဥပမာကျွန်တော်သားတွေဆိုရင်ကျွန်တော် generationသူ့မွေးထားတဲ့သားတွေဆိုတော့နောက်ထပ် generation သမီးတွေကြတော့သူပဲပါမယ်သူ့ယောက်ျားတွေပါရင်သူ့သားသမီးမပါတော့ဘူးအဲ့လို generation နဲ့သွားတာဒါမွန်နတ်တွေအားလုံးပေါ့နော်တချို့ကြတော့အော်နေကြတယ်ဘာညာမို့ဒီရိုးရာကိုမထိန်ဘူးရိုးရာမထိန်လို့ရှိရင်ရိုးရာပြောက်ရင်လို့ရှိရင်ပျောက်မှာပဲပေါ့နော်အဲ့ဒါယူကိုသူတို့ကိုရှင်းပြတာပေါ့နော်အကုန်လုံးအဲ့ဒါမင်းတို့ကြံတဲ့ဟာသိမစင်းသားနဲ့နော်ကိုထိတ်ရမယ်ဆိုစာပေးထိတ်မယ်ရည်ကြည်မှုထိတ်မယ်အဲ့ဒါကြောင့်မို့ကျွန်တော်အခုပန်းကြံထဲမှာဆိုရင်မွန်နေရဲ့အဓိကဒုတိယဖြစ်တဲ့လာချမ်းကိုကျွန်တော်အခုပန်းကြံထဲမှာအကြီးပဲအခုကြည့်လို့ရတယ်အခုဆိုသူကစလုပ်နေပြီကျွန်တော်အဲ့သားနဲ့ခွေပြီးတော့မှအကြီးပန်းကျင်ထဲမှာပြီးလို့ရှိရင်မိချောင်းတူရဆိုတာရှိတယ်သူများနဲ့မတူဘူးဗမာနဲ့လည်းမတူဘူးကျန်နဲ့လည်းမတူဘူးဘယ်တိုင်းသားနဲ့မှမတူတဲ့ဟာအဲ့လိုဟာမျိုးတွေကိုကနေပြီးတော့ကောင်းတဲ့ဖော်မှကိုလူမျိုးကမပြောက်တာပေါ့နော်ရှောက်អော်နေလို့ဟိုလုတ်ဒီလိုလုတ်လို့မရဘူးဆိုတာရှင်းပြတယ်သူတို့လည်းတော်တော်နားလဲသွားပြီတချို့ကြတော့အဲ့မွန်တွေကနေပြီးခေါင်းဆောင်လုပ်တဲ့လူတွေကခုနကတော့နတ်ကိုခွဲရမှလည်းမသိဘူးဒါတွေရှိမှလည်းမသိဘူးအဲ့လိုမျိုးတခုခုဆိုရင်ဒါလူမျိုးဘာညာဆိုအဲ့လိုဟာမျိုးတွေရှိတာပေါ့လူမျိုးဇွဲပေါ့လူမျိုးဇွဲတွေအဲ့တော့အဲ့ဒါကိုကျွန်တော်ပြန်ထိမ့်ပေးလိုက်တဲ့ကြောင့်သူတို့လည်းတော်တော်လေးကိုဟိုဖြစ်တယ်ဒီနတ်တွေလည်းကျွန်တော်ပြန်လှုပ်ပေးပြီးတော့မှအဲ့နတ်ကတွေဟာအစကျွန်တော်အကုန်လုံးအစအဆုံးရိုက်ပေးတယ်အဲ့ဒီဟာတွေလိုချင်လည်းရှိတယ်အဲ့ဒီမွန်နတ်တွေကဘလို့သွားတယ်ဒါကခုနပြောလို့ပေါ့ဒါနပြုတာပေါ့နော်အမှန်ကတော့ကိုးကွယ်တာမဟုတ်ဘူးအဲ့ဒါသူတို့ကကြော့တယ်ပါညာကြော့မှာပေါ့ကိုဘိုးဘွားလေးဟိုမှာကိုတဲ့အသက်ကြီးတယ်နှစ်ပေါင်း100နဲ့ထောင်တယ်သူတို့လွတ်ချင်မှလွတ်မယ်ကျွတ်ချင်မှကျွတ်မှလေသူတို့ထမင်းမစားတဲ့အချိန်ကြလို့ရှိရင်ကိုဒါလို့ဆိုသူတို့ဝင်စားလိုက်ကိုလည်းဒါနပြုတာပေါ့နော်အဲ့ဒီသဘောမျိုးပါအဲ့ဒါထိန်းတဲ့ဟာတွေကြတော့အဲ့ဒါကြောင့်မလို့ကျွန်တော်ပြောတယ်မင်းတို့မွန်တိုင်းမွန်တဲ့မွန်ညဆိုတာမင်းတို့ဘာနဲ့သက်သေပြမလဲဆိုတော့မပြောနိုင်ဘူးစကလုံးပဲရှိတယ်အဲ့ဒါကြောင့်ကျွန်တော်ပြောအဲ့ဒါနဲ့သက်သေရှိတယ်ဒီဟာတွေကအဲ့ဒါပြနိုင်လို့ရှိရင်ရပြီဆိုတော့အဲ့ဒါနဲ့ကျွန်တော်အကုန်လုံးအစအဆုံးရိုက်ထားတာရှိတယ်အဲ့လိုဟာမျိုးတွေပေါ့နော်အဲ့ဒါမဟုတ်